မော်ပရိသတ်ကြီးမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်တို့ရဲ့မော်ချန်တွေကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပရလောကဇာတ်လမ်းတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ပညာတင်ဆက်ပေးမယ့်ပရလောကဇာတ်လမ်းကတော့စာရေးသူလင်းအောင်ချေရဲ့ဆရာကြီးအောင်မောင်နဲ့သုံးမကြီးဆိုတဲ့သုံးကဝေဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်မြမမိုးလေးရမြမဟပန်နေနဲ့မြမရိုးရကာတွန်းဇာတ်လမ်းကောင်းလေးတွေကိုမှပြည့်ကျင်နေဆိုတဲ့ပရိသတ်ကြီးတို့ကရှင်မြမကာတွန်းချန်နယ်ကနေမြမကာတွန်းဇာတ်လမ်းကောင်းလေးတွေကိုတင်ဆက်လုပ်ပေးနေပါပြီ။ဒါကြောင့်ရှင်မြမကာတွန်းချန်နယ်ကိုလည်း Subscribe လုပ်ထားဖို့မေးနေအောင်နော်။ရှင်မြမကာတွန်းချန်နယ်ရဲ့ link လေးကိုတော့အောက်က description မှာထည့်ပေးထားပါတယ်ခင်ဗျာ။ဆရာကြီးအောင်မောင်ကမြမပြည်နှံ့ကိုပြေယောကကုသပြီးတဲ့နောက်လေးရဖြစ်တဲ့မော်လမြိုင်ကိုပြန်လာခဲ့တယ်။အိမ်ကိုရောက်လို့၃လရက်ကြာမှပဲဆရာကြီးရဲ့အိမ်ရှိကိုလူတယောက်ရောက်လာတယ်။ဆရာကြီးအုံမောင်ရှိလား။ဘယ်သူများလဲ။ဆရာကြီးပြန်ရောက်လာပြီးတရင်ကြလို့အိမ်ကိုလိုက်လာတာပါ။အော်ဟုတ်ကဲ့ရှိပါတယ်။အဖေဖះရှိကိုနေလဲဆိုပြီးတော့ဆရာအုံမောင်ရဲ့သားဖြစ်တဲ့ဆရာကျော်ကနှုတ်ဆက်လိုက်ပါတယ်။ဟုတ်ကဲ့ဒါဆိုလဲဆရာကြီးဖះရှိကိုပြီးတဲ့အထိစောင့်နေလိုက်ပါမယ်။ခဏကြာတဲ့အခါဆရာကြီးလည်းဖះရှိကိုပြီးတော့ဖေအိမ်ရှိမှာဧည့်သည်ရောက်နေတယ်အဖေနဲ့တွေ့ကြလို့တဲ့ဘသူများတော်ကွယ်မောင်ဝင်းကဘယ်ကလဲအဲ့လိုပြောဆိုပြီးတော့ဆရာကြီးအုံမောင်ကမေးဆန်းလိုက်ပါတယ်ကျွန်တော်ကအောင်တော်မရက်ကွက်နတ်မော်တန်ဖုန်ရင်ကြောင့်ကတခါတူပါဆရာကြီးဟောဟုတ်လားဒီကိုဘာကိစ္စနဲ့လာတာလို့ဒီလိုပါဆရာကြီးဦးစင်းတပါကနှာခေါင်းကတွေ့ကြတာအဆက်မပြတ်ပဲအဲ့ဒီယောဂချင်းတွေကိုလိုက်ကြည့်စေချင်ပါတယ်။ဒါဆိုလည်းကောင်းပြီလေ။ကြုတ်ခုပဲလိုက်ခဲ့မယ်။အဲ့လိုပြောဆိုပြီးတော့လွေကလေးကိုလွေတခါနောက်ကနေလိုက်ရတယ်။ကျောင်းကိုရောက်တဲ့အခါဆရာတော်များစွာကထိုင်ပြီးတော့စောင့်နေပါတယ်။တခါတကမလေးလည်းစောင့်နေတယ်။ဆရာကြီးအုံမောင်ကကျောင်းကိုရောက်တာနဲ့ခရံဝှက်ပြုတယ်။ပြီးတော့နှာခေါင်းသွေးရှန်နေတဲ့ဦးစင်ကိုအချိန်နဲ့ကြည့်ပြီးတော့ဒီယောဂဖြစ်နေတာဘယ်လောက်ကြာပြီလဲဖေ။ဘေးနားကဆရာတော်တပါကတလားကြော်ပြီတခါလေးဘလို့စားဖြစ်တယ်ဆိုတာသိပါသလားဖေ။အေးတခါလေးဆရာတော်တို့တတိထားမိတာကဒီဦးစင်းနှောက်မှာနှံ့ငုံလို့အကောင်းတကောင်းလက်ကတည်းဒီဦးစင်းကလည်းဘာကောင်းမှမသိဘူးလေ။ဒါကြောင့်အော်ခေါ်ပြီးခွာခိုင်းတာမနေ့ကခွာလိုက်ရတယ်။အဲ့ဒီနှံ့ငုံလို့အကောင်းခွာပြီးတဲ့နောက်ခဏမှာပဲနှာခေါင်းသွေးတွေကစပြီးကြတာခဏနေတော့သွေးကတိတ်သွားတယ်ဆရာတော်တို့လည်းရာသီဥတုကြောင့်ပဲဆိုပြီးတော့တမန်ကရှန်ကနေလိုက်တာနောက်နေ့လူကစပြီးတော့အခုတကာလေးမြင်တဲ့အတိုင်းသွေးကအစမပြတ်ကိုကျနေတာအေးပါဖေအခုလိုဖြစ်တာရက်ကကြာပြီဆိုတော့တခြားရက်တွေမှာမကုတ်ဘူးလားဘယ်ပြောကောင်းမလဲတကာလေးရာဆရာတော်တို့နောက်နေ့သွေးကြတဲ့နေ့ဆိုတာနဲ့စိတ်ကရင်ပြတယ်စိတ်ကံပြတော့လေဒီလိုပဲလေသွေးကခဏခဏကျနေတာဦးစင်ကတော့သူ့နှာခေါင်းကအစမပြတ်ကျနေတဲ့သွေးတွေကိုသာတုတ်ပြီးတော့ဆရာတော်ကြီးကဆရာကြီးအုံမောင်ရှင်းပြနေတာကိုနားထောင်နေပါတယ်ဒီလိုဆိုတော့ဆရာတော်ကဒါတာမမဟုတ်ဘူးဆိုတာဒါကြောင့်ပျော်ကဆရာနဲ့ကိုးတာပါတယ်တကားလေးကိုလည်းအိမ်မှာလာရှာသေးတယ်တကားလေးကနေကိုထွက်သွားတယ်ဆိုလို့ဆရာတော်တို့ကတခြားဆရာတွေနဲ့ကုလိုက်သေးတယ်။ဒါပေမဲ့ယောဂါကပို့ပြီးတော့ထူးခြားမလာဘူးတခါကြီး။ဒါကြောင့်လဲတခါရောက်လာတော့သွားခေါ်ခိုင်းလိုက်တာ။တင်ပါဖေ။ဒီပြီးတော့ကြိုးစားပြီးတော့ကုသပေးပါမယ်။အဲ့တော့စကားပြောပြီးမှဆရာကြီးအုံမောင်ကပျောကဟုတ်မဟုတ်စစ်စစ်ပြီးတော့အေကံပျောကဖြစ်တာကြောင့်ကဲငါဆရာမိတ်နဲ့ဒီဦးစင်းကိုလှောက်ထားတဲ့အဆွဲရှင်တင်ကိုယ်တိုင်ခုချက်ချင်းရောက်လာတိတ်မကြခင်မှာနှာခေါင်းသွေးရှန်တဲ့ဦးစင်ကအသားတွေတုံလာတယ်ငါ့ကိုခေါ်တာဘာကိစ္စလဲအတန်ကကြောက်စရာကောင်းတဲ့မိမတန်ကိုပြောင်းသွားတယ်ရောက်လာပြီဆိုရင်ဖះကိုဦးတိုက်ခီချင်းငါးပါးနဲ့တိုက်ဟာလာပြန်ပြီလားနောက်ဆရာတယောက်နေဘာလာလောက်တာလဲလူကြားထဲမှာအဆက်ကွဲကျင်လို့လားနေရှိကဆရာတွေဘလို့အချင်းနေဖြစ်သွားလဲဆိုတာအခုလူတွေကိုပြန်မကြည့်အောင်ဒီမှာရှေးကဆရာတွေ
ာတွေပဲဖြစ်ဖြစ်ငါမသိချင်ဘူးအခုနေလောက်ထတာနေပြန်ယူခိုင်းဖို့အတွက်ငါလာခဲ့တာငါလောက်ထတာအကြောင်းရှိတယ်ဒိန်းကိုတေအောင်တတ်မှကျင်းနေမှာအခုကျုပ်မိတ်ပေးနေတယ်ခမရဖះကိုဥတိုက်စမ်းမတိုက်ဘူးကြီးမတိုက်ဘူးနေပါလို့ချင်လေကောင်းပြီလေတင်ကခေါင်းမနေမှာတော့ကျုပ်အဆိုးမဆိုးနဲ့ကဲဆိုင်ရကဦးမတိုက်တဲ့ခေါင်းကိုနာနာဆောင်စမ်းအဲ့လိုဆရာကြီးအောင်မအောင်အမိန်ပြန်ဆုံးမှာပဲဒိန်ဒိန်ဆိုတဲ့တန်တဲ့တူကျမ်းမြင့်ကိုဦးကောင်းကဘသူ့ကိုညီမမပါပဲနဲ့ပြပြဆောင်နေအဲ့ဒီအတိုင်းဆောင်သူ့ဦးချမယ်လို့ပဲစကားမပြောမချင်းဆောင်ဆရာကြီးအောင်မောင်ကအမိန်ပြန်လိုက်ပါတယ်ဆယ်ကျက်ကျော်လောက်ဆောင်တော့ဦးချပါမယ်ဦးချပါမယ်ကြပေးပါတော့ကဲဒါဆိုလဲထိချင်းကပါနဲ့ချဟုတ်ကဲ့ပါချပါမယ်ကျုပ်ကိုခမားတွေ့ဘူးတဲ့ဆရာလို့ထင်နေတာမှားသွားလိမ့်မယ်အခုတင်းလောက်ထားတာတွေအကုန်ယူသွားဘာမှမကြံစင်နဲ့ဟာကြံတဲ့ကိစ္စမှာငါလိုက်ရောရင်လိုက်ရောမယ်သူ့ကိုလောက်ထားတာအကုန်ယူရမယ်ဆိုရင်တော့ငါဘာမှမလိုက်ရောနိုင်ဘူးဘာဘာလို့ဒီလောက်တောင်ခမားကခေါင်းမရတာလဲဒါကအာကုသူတွေကျုပ်မေတ္တာနဲ့ပဲကိုကျင်တယ်ခုနကလိုတော့အာနာဆက်နဲ့မကိုကျင်ဘူးဒါဆိုရင်တော့ဒီကဆရာပါဝင်ဒီမှာရှိတဲ့တွေရောဆရာတော်တွေပါစဉ်းစားကြည့်ငါလှုပ်ထားတာလွန်လားဆိုတာငါတို့မှာတာမီးနှစ်ယောက်ပဲရှိတာငါမှာတမီးတစ်ယောက်ရှိတယ်သူ့နာမည်ကခတ်တာငါတို့ကထမင်းရောင်းနဲ့အသက်မွေးရတာဒီနေ့မှာတော့အခုဦးစင်ကအလုပ်လာလို့ရင်းနဲ့ငါဆိုင်မှာထမင်းစားနေရကနေကြာလာတော့ငါသမီးနဲ့ရှင်ကပြီးတော့လုံလုံကျွတ်ကျွတ်ဖြစ်သွားတယ်။ငါသမီးကသူ့ကိုယူပါလို့ပြောတာ။ဒိန်းကထွက်ပြေးပြီးတော့ဒီမှာဖုန်းကြီးလာဝတ်တာ။ပုံနေတာ။ဒိန်းမလားငါမလား။နေတို့တွေအားလုံးမှာသာသမီးရှိရင်ကိုချင်းစားလိမ့်မယ်။ငါဟာငါနဲ့မှာငါထက်မြင့်တဲ့ဆုံးပညာမရှိဘူး။ကျိုးပေါင်းတရာကျော်သွားပြီ။ဒိန်းကန်ကောင်းသွားတာကသာသနာပေါကလို့ဆိုလို့ချက်ချင်းမသိတာဒါကြောင့်ကဲမဲ့သူပေါ်လာတာအရင်ကဆရာတွေဆိုမင်းလုံငါကိုအမိန်ပေးဖို့ပြောနေဒီဖုန်းကြီးကြောင့်တော့မရောက်ဘူးလမ်းတဝက်မှာနေပြေးရတဲ့သူရှိတယ်လို့ဒီရောက်မှထပြေးရတဲ့သူလည်းမနေတော့ဘူးဒါပေမဲ့ဒင်းကိုကဲမဲ့ဆရာကအခုပေါ်လာပြီဒင်းကန်ကောင်းနေငါတို့သားမီးရဲ့အချက်တရားအတွက်ငါသိချင်းသိပါစေဒင်းကိုတော့လှုပ်မပေးနိုင်ဘူးဘေးကဆရာတွေကလည်းအခုလိုဒေါသတကြီးနဲ့အဆုံးဖြစ်ပါနဲ့ဒကမကြီးဒကမကြီးခုလိုလိုလိုဒီကဆရာလေးကဒကမကြီးနဲ့ပညာပြိုင်လို့ဒကမကြီးချုပ်ရင်ဒကမကြီးရဲ့တမီးကိုဘယ်သူစောင့်ရှောက်မှလဲဒကမကြီးစဉ်းစားပါအောင်အဲ့တော့ဆရာကြီးအုံမောင်ကဟုတ်တယ်ဆရာတော်ကြီးပြောတာမှန်တယ်ဒီလူနာကကျုပ်လူနာဖြစ်တဲ့အတွက်ကျုပ်ကတော့လူနာတက်ကိုလူရတော့မှာတိမ်နှုံးမိသားစုအကြောင်းကိုကြားရတာစိတ်တော့မကောင်းဘူးဒါဆိုဒီလိုလုပ်ပါ။တိမ်လှုပ်ထားတဲ့စက်မှန်သမျှကိုတိမ်အကုန်ပြန်ယူသွား။ဒီကဦးစင်းပြန်ကောင်းလာတာနဲ့ဆီယာတော်နဲ့တူကျုပ်ပါနားချပေးမယ်။သူ့လူထွက်ပြီးတော့တင့်သမီးကိုတာဝန်ယူအောင်တော့ပြောပေးမယ်။ဒါပေမဲ့သူကသာသနာပေါ်မှာပဲပြောနေပြီဆိုရင်လည်းနှောက်ရှက်မပေးပါနဲ့။မေတ္တာရက်ခံပါရယ်။ဒါကိုတင်လက်မခံရင်တော့ကျွန်တော်ကအာဏာဆက်သုံးရလိမ့်မယ်။အေးမင်းကငါမနိုင်ဘူးဆိုတာဝန်ခံတယ်။နေတော်ပါတယ်။မင်းမှာအစွမ်းစားရှိတယ်။နေဘလို့ဆရာမျိုးလဲဆိုတာငါသိတယ်။အခုချိန်မှာငါသမီးနဲ့ငါမိအတွက်အသက်ဆက်ရှင်ဖို့နေပြောတာကိုငါလက်ခံလိုက်မယ်။ဒါဆိုလည်းကောင်းပြီလေ။ဆရာကြီးအုံမောင်တယောက်အစွမ်းရှင်ကိုအဆောင်ပြေကိုခေါ်သွားတယ်။ဒီမှာတွေ့လား။ဝါပင်။ဝါပင်မှာအလိုက်ဆိုင်ဝါပင်ဖြစ်ပြီးတော့အရွက်ကအဝါရောင်နဲ့အစိမ့်လို့ရောင်တန်းနေပါတယ်။အဲ့ဒီဝါပင်ကိုတင်းဆက်တွေကိုအကုန်ယူပြီးတော့လွှတ်ပြလိုက်ပါအဲ့လိုပြောပြီးတော့ဆရာတော်နဲ့လူများနေလုံးပြသွားတယ်အလားဆိုင်ဝါပင်က9မိနစ်ကြာမှပဲတပင်းလုံးမိုင်းဆွဲတယ်လို့မဲသွားတယ်ကဲကုံမီလာဆက်တွေကုံပါပြီဒါဆိုတဲ့နေရာကိုပြန်နိုင်ပြီဆရာကြီးအုံမောင်ကအဲ့ဒီဝါပင်ကိုနှုတ်ယူပြီးတော့လမ်းလေးကမှထားဖို့ကျောင်းကတကဆရာတို့ကိုညွှန်ကြားလိုက်ပါတယ်ကိစ္စပြီးလို့ဆရာကြီးအုံမောင်လည်းဆရာတော်တွေနဲ့စကားပြောနေတော့လူတွေထဲကတဦးကကဲပါဦးဆရာကြီးရဲ့လောက်ပါဦးဆရာကြီးအုံမောင်ကတင့်ဘလို့ပြန်ရောက်လာတယ်
ငါငါအိမ်ပြန်လို့မရတော့ဘူး။ငါရေနေနေပြီ။ဟင်ဘလို့ဖြစ်တာလဲ။ကျုပ်တင်းဆက်လွတ်ထားတယ်ဝါပင်ကိုလမ်းလေးခွမှာထားခိုင်းတာလေ။တင်းအလဲတကူသွားလို့ရအောင်။ဟုတ်တယ်။နေထားခိုင်းတာကလမ်းလေးခွပဲ။ဒါပေမဲ့သွားထားခိုင်းတဲ့လူကရေရုံးနဲ့ကိုပြစ်ချတာ။အခုငါကဝါပင်နဲ့တူရေနေနေပြီ။ဒါကလွဲပါလေဗျာ။ကျုပ်အမိနဲ့တဲ့အိမ်ကိုတင်မြင်နိုင်ပြီဆိုပြီးတော့ဆရာကြီးအုံမောင်ကနှုတ်နဲ့အမိန့်ပြန်လိုက်တယ်။အဲ့ဒီပြီးမှပဲဝင်ပူးသူထံကနေထွက်ခွာသွားတယ်။အဲ့နောက်ဦးစင်းပြန်တဲ့တတိယနာတော့ဆရာတော်နဲ့တူတူဆရာကြီးဦးအုံမောင်တို့ကစုံမကြီးကိုကရိပေးထားတဲ့အချိန်နားချပြောကြတယ်။ရှင်းပြပြီးလို့နောက်နေ့မှဦးစင်းကပြောချင်မလားပြောက်ကွယ်သွားပါတယ်။တာဝန်ယူသွားတာလား။ဒါမှမဟုတ်သာသနာပေါ်မှာပဲဆက်လက်ပြောနေသလားဆိုတာဘယ်သူမှသိချမသိတော့ဘူး။ကျွန်တော်ဆက်တန်းအောင်ပြီးတော့ဆက်တန်းတွေကိုနိုင်ကိုက်ပြန်လုပ်ပေးပြတယ်။နိုင်ကိုက်လုပ်ပြီးတော့တုံးနေမြောက်မှာဝိုင်းတစ်ခုကနေနိုင်ကိုက်လုပ်ဖို့အတွက်ကန့်လန့်လာခဲ့တယ်။အဲ့ဒီဝိုင်းကဘူတာဘက်မှာရှိတာ။ကျွန်တော်အိမ်ကနေပုံမှန်တိုင်းစိုက်ငှက်စီးသွားရင်မိနစ်20လောက်တော့စီးရတယ်။အဲ့ဒီသွားတဲ့လမ်းမှာနာမည်ကြီးအိမ်ပြကြီးတကောင်ရှိတယ်။နာမည်ကြီးတာကတော့အဲ့ဒီအိမ်မှာအရန်ချော်တဲ့ညီမ3ယောက်နေကြောင်းနဲ့တနေ့ပါအကြောင်းကြောင်းမှမရှိပဲညီမ3ယောက်လုံးအိမ်ထဲမှာကျိုးဆဲချပြီးတည်နေကြောင်းနဲ့သူတို့သုံးဦးမကျွတ်မလို့ပဲအခုချိန်ထိလမ်းတော်လမ်းလာတွေကို6လက်နေကြောင်းဆက်တဖြင့်ကြားသိရတယ်။ဒါတွေကတကယ်ဟုတ်မဟုတ်တော့မသိဘူး။ကျွန်တော်လည်းနေ့တော်ရွယ်မှာဖြစ်ပျက်ခဲ့တာတော့သိရတယ်။ကျွန်တော်ကအရင်တုန်းကမတွေ့ကြုံဘူးပါ။နေကမဲ့ခဏတစ်ဖြုတ်ဖြတ်သွားဖြတ်တာလုပ်ခဲ့ဘူးလေ။ဒါပေမဲ့ဖြတ်သွားရင်ခဏတစ်ဖြုတ်တော့လှန့်ကြည့်မိရင်ပဲအိမ်ပြကြီးကကြက်တိန်ထစရာဖြစ်နေတာကိုတွေ့ရတယ်။အိမ်ကြီးပုံစံကိုပြောပြမယ်။အိမ်ကြီးကကျွန်တော်အိမ်ကနေဝိုင်းကိုလာရင်လမ်းမကြီးရဲ့ညာဘက်မှာတည်ရှိတယ်။တစ်ထပ်အိမ်ကြီးတကားတွေကပြက်စီးနေပြီဖြစ်တယ်လို့နေရနေမှာလဲအပြင်တွေကဝင်ရောက်ပြီးတော့တွေ့ကန်နေတယ်။မှန်ပြတဲ့နေကကွဲနေတယ်လို့လေးတရဲ့တကားတွေကလည်းလက်ခုပ်တည်တယ်လို့အဖြန်ဖြန်နဲ့မြင်နေပါတယ်။အိမ်ကြီးကလမ်းဘက်ကိုမျက်နှာမူဝဲနဲ့ညာဘက်ကိုလှည့်ပြီးစောက်ထားတယ်။ကျွန်တော်တို့ရှမ်းပြည်ယူဆရဒါမျိုးလက်ဆောက်တာရင်နမိတ်မကောင်းဘူးလို့ယူဆကြတယ်တဝင်းလုံးလည်းချုံနဲ့ပိတ်ပေါင်းနေပြည့်နေနေပြီးတော့လာပြညတွေဆိုရင်တော့လမ်းဘောကနေကြည့်ရင်လာရောက်တဲ့အင်ကြီးတဲကိုတကားပေါင်းမှန်ခွဲကတစ်ဆင့်အတိုင်းသာမြင်နေရတယ်ကျွန်တော်နိုင်ကိုက်လောက်တာညဆိုရင်ဝိုင်းမှာညအိတ်လည်းမရှိဘူးည17နိုင်လောက်ဆိုရင်တော့အိမ်ပြန်အိတ်တယ်စာမွေးပွဲနီးမှသာဝိုင်းမှာအိတ်ဖြစ်တယ်ညကျွန်တော်17နှစ်ထူတာနဲ့ကလေးတွေကိုနှုတ်ဆက်ဆိုင်ကဲမောင်းပြီးအိမ်ပြန်တယ်။ဆိုင်ကဲ5မိနစ်လောက်စီးရင်ပဲဆိုင်ကဲနောက်ကနေထောင်းဝင်တဲ့တန်ကြားလိုက်ရတယ်။ဆိုင်ကဲရက်ပြီးစစ်စစ်ကြည့်တော့ဆိုင်ကဲချင်းပြတ်သွားတာ။ဒီလိုချင်းဆိုရင်တော့ရန်ကုန်မန္တလေးလိုမြို့မြို့မှာဆိုရင်တော့စီးကားနေသေးပေမဲ့လာရှုလိုမြို့ကတော့ဆိုင်တွေကုန်ပိတ်ပြီးတော့လူသွားလူလာလုံးဝမရှိတော့ဘူး။ကျွန်တော်လည်းလုပ်ဖို့တစ်ခုပဲရှိတော့တယ်။အဲ့ဒါကတော့အိမ်ထိဆိုင်ကဲကိုတုံးပြီးတော့ပြန်သွားဖို့ပဲဒီလိုနဲ့ပဲကျွန်တော်ဆိုင်ကဲတုံးပြီးတော့10မိနစ်လောက်ကြာတော့လမ်းလျှောက်တယ်ပြီးတော့အဲ့ဒီအိမ်ကြီးကိုလမ်းမြင်လိုက်ရတယ်အိမ်ကြီးကိုမြင်မှကျွန်တော်သတိရတာဒီအိမ်ကြီးရှိကနေကဘယ်လိုဖြတ်ချရမလဲကျွန်တော်ဆိုင်ကဲကိုတောက်ထောက်တယ်နောက်ကနေဖြည်းဖြည်းရှေ့ကနေဖြည်းဖြည်းတခြားအဖော်များလာလိမ့်မလားဆိုပြီးတော့စောင့်ကြည့်တယ်ဒါပေမဲ့ဘယ်သူမှပေါ်မလာဘူးလာကတော့ထိုင်နေတာနေပါတယ်။နောက်ဆုံးတော့ဖြစ်ချင်ရဖြစ်သွားမယ်ဆိုပြီးတော့ဆုံးဖြတ်လိုက်တယ်။သူတို့ကလူကိုပဲ၆နိုင်တာ။ဘာမှလုံနိုင်တာမဟုတ်ဘူးလို့တွေးပြီးတော့ဆိုင်ကဲကိုတွန်းလာတယ်။အဲ့ဒီခြံရှိကိုဆက်ရောက်တာနဲ့လူကိုချက်သိန်းကဖြင်းဖြန်ထလာတယ်။ကျွန်တော်သတိထားမိတာကကျွန်တော်ကတရေဝိညာဉ်နာဘွားတွေ၆လက်နာမခံရကနေချက်သိန်းထတဲ့တယ်။ကျွန်တော်စိတ်ကိုတင်းပြီးတော့ဆိုင်ကဲကိုဆက်တွန်းလာတာ။အဲ့ဒီမှာကျွန်တော်ပထမအဆုံးကြားလိုက်ရတာကမိန်ကလေးတွေရဲ့ရည်တမ်းကျွန်တော်ခေါင်းကြည့်သွားတယ်သွားပြီငါတော့အချောက်ခံရပြီအဲ့လိုတွေးမိတယ်ကျွန်တော်ပါဇက်ကလည်းရာသမြဖျားစာတွေဆိုတယ်ကိုယ်ရင်ရတဲ့ဖျားစာတွေကဒီလိုချိန်မှာအကြောက်လုံပြီးတော့ဝေးသွားတတ်ပါတယ်ဩဃာသာတော်မှဆက်မဆုတ်တလောက်အောင်ဖြစ်သွားတယ်ဒါကကျွန်တော်ကိုယ်လေးပါကျွန်တော်အိမ်ထဲကိုလှည့်မကြည့်ဖို့ဆုံးဖြတ်လိုက်တယ်ဟုတ်တယ်လေသူတို့ကကြည့်စေချင်လို့
ရည်တံပေးနေတာကိုကျွန်တော်လှမ်းကြည့်လိုက်ရင်ကျွန်တော်အချောက်ခံရမှာကျွန်တော်ခေါင်းငုံပြီးတော့ဆိုင်ငယ်ကိုသာဆက်ပြီးတော့နေဖះစားမရတော့အချင်းပြောင်းဆိုကြည့်တယ်အချင်းကြတော့ရတယ်ဆက်ရရုံကိုအဲ့ဒီအညီပဲမရအောင်လို့ထိန်ထားတယ်အချင်းမှာပဲရည်တံခဏပြောက်သွားတယ်ခဏကြတော့စူးစိုးဝါအောင်ကိုတန်တွေထပ်ပေါ်လာပြန်တယ်ကလေးကိုမိဘတွေကအသက်ကုန်ရိုက်လို့ငိုတဲ့တမျိုးဒါပေမဲ့ကလေးတန်တော့မဟုတ်ဘူးခုနကရည်နေတဲ့အမျိုးသမီးတွေအတန်းဒီခါတော့ကျွန်တော်လှည့်မကြည့်ပဲနဲ့ဆိုင်ကယ်ကိုတွန်းပြီးတော့နောက်လျှောက်ပြေးမိတယ်ပြေးလေနေလေပဲကိုယ့်ကိုအရန်နေတယ်လို့ထင်မိတယ်လူတကောလုံးမှလည်းချွေတွေကဆိုးရွှဲနေပြီအဲ့ဒီအိမ်ကိုကြောက်တော့မှပဲဆိုင်ကယ်ခဏရပ်ပြီးတော့အမောပြေးလိုက်ပါတယ်အဲ့ဒီမှာကျွန်တော်ကိုတယောက်ကစိုက်ကြည့်နေတယ်လို့မျိုးခံစားလိုက်ရတယ်လူတယောက်ကကိုယ့်ကိုနောက်ကနေစိုက်ကြည့်နေရင်မသိစိတ်ကနေတိတတာကိုလူတိုင်းကြုံမှာပါကျွန်တော်ခံစားတာလဲအဲ့ဒီတိုင်းပဲကျွန်တော်ကဘာဖြစ်လဲငါဒီခြံဝင်းကကြော်လာပြီဆိုပြီးတော့လက်ကြည့်လိုက်တယ်အဲ့ဒီမှာဗျာအမလေးလေးအဲ့ဒီအိမ်အပေါ်တက်ပြတဲ့ဘက်ကနေကျွန်တော်ကိုတေချာစိုက်ကြည့်နေတဲ့အမျိုးသမီးသုံးဦးကိုလာရအောင်မှတွေ့လိုက်ရတယ်မျက်နှာတွေကတော့မဲတူနေတာစပင်တွေကတော့ရှည်ကြည့်ပဲအရက်ကလည်းအတော့ကိုရှည်ကြတယ်ကျွန်တော်ပြန်လဲကြည့်တာမြင်ရောမြင်မှ၃ယောက်လုံးလောက်ထည့်ပြီးပြည်တယ်ခြေတန်းလေးတဒုံလုံးဆိုတာကိုအတိုင်းသာကြားတယ်အောက်ထက်ကိုပြေးပြီးဆင်လာတာပြီးတော့ခြံဝင်းထဲကိုပြေးထွက်လာတယ်အဲ့ချိန်မှာကျွန်တော်ဘာမှမစဉ်းစားတော့ပဲဒါသူတို့ကျွန်တော်နောက်ကိုလိုက်မလို့ပြေးဆင်လာကြတာကျွန်တော်ဆိုင်ကယ်ကိုတောက်ပြန်ဖြုတ်တယ်ပြီးတော့တုံးပြီးတော့ပြေးတယ်ပစိုးဝှက်ထားလို့ထင်တယ်လူတလောက်ခီးကမရောက်ဘူးဒါပေမဲ့လုံးဝကိုနောက်လှည့်မကြည့်တော့ဘူးကျွန်တော်တို့လမ်းထက်ရောက်တဲ့အထိလုံးဝမရက်ပဲနဲ့နောက်လျှောက်ပြေးလာတယ်ကျွန်တော်တို့လမ်းထဲကိုဝင်တော့ကျွန်တော်တတိရှိသွားတယ်ဒီလမ်းကငငယ်လေးကလေးကနေခဲ့တာမလို့ကြောက်စိတ်လုံးဝမရှိဘူးဒီလနဲ့ထိတောင်မှအဲ့လိုင်းတော့ရင်းဆိုင်တွေ့မယ်လို့ဆုံးဖြတ်ပြီးတော့ဆိုင်ကယ်ကိုရက်ပြီးတော့နောက်လည်းကြည့်လိုက်မိပါတယ်ကျွန်တော်ကစိတ်ထဲမှာဘာမှမရှိဘူးထင်ပြီးတော့လက်ကြည့်တာဒါပေမဲ့လမ်းထိပ်မှာအံ့တွေကြိတ်ပြီးတော့မျက်နှာမဲတူပြီးသပင်းအရှိကြီးတွေနဲ့အတော့ကိုရုပ်ဆိုးတဲ့အဲ့ဒီညီမ၃ယောက်ရက်နေတာကိုတွေ့လိုက်ရတယ်သူတို့ကိုကြည့်ရတာစိတ်တုန်နေတဲ့ပုံတွေအန်တွေကိုကြိတ်ထားတယ်မေးရိုးတွေတောင်ထောင်ထားနေတယ်ကျွန်တော်ရက်ကြည့်တာဒါပေမဲ့သူတို့လိုက်လာလို့မရဘူးလက်ထိတ်ကနေကျွန်တော်ကိုစိုက်ကြည့်နေတယ်ကျွန်တော်လည်းကိုလန်ထဲမှာမပြေးဖို့ဆုံးဖြတ်ထားလို့မပြေးတော့ဘူးဒါပေမဲ့သူတို့ဝင်မလာဘူးလေကျွန်တော်ထင်တော့လန်ထဲကိုဝင်လို့မရဘူးထင်တယ်ကျွန်တော်အမောပြေးပါပဲဆိုင်ကယ်ကိုအိမ်ထဲကိုအေးစေးတုံးဝင်ရေတောက်ဖျားရှစ်ကိုမေတ္တာတုပ်ကိုရွတ်ဖက်ပြီးတော့အေးရဝင်ခဲ့တယ်။နောက်မှပြန်တွေ့ကြည့်မိတာကကျွန်တော်တကယ်လို့ပထမနေရာမှာခရေကမပြေးပဲရက်နေမယ်ဆိုရင်သူတို့ကျွန်တော်ကိုဘာလို့ကြောက်မလဲ။အိမ်ပေါ်တက်ကနေပြေးစင်ပြီးတော့ကျွန်တော်ကိုသူတို့က၆လှန့်ကျင်လို့လား။ဒါမှမဟုတ်အကူညီတောင်းစရာရှိလို့လား။ဒေါသတွေကြီးပြီးတော့စိတ်တုန်နေတဲ့သူတို့ကိုကြည်ရတာလူကိုဒုက္ခပေးဖို့ရည်ရွယ်ချက်ရှိရတူတယ်။ဒါဆိုဘာလို့သူတို့အိမ်ရှိကဖြတ်ခရေကဆင်းလာပြီးဒုက္ခမပေးတာလဲ။ကျွန်တော်တို့အိမ်ရှိဖြတ်သွားတော့ရည်တန်နေငိုတန်နေကြရပြီမဲ့အိမ်ဘက်ကိုလုံးဝမကြည့်ခဲ့ဘူးစိတ်ကိုလည်းအင်းကြီးဘက်ကိုမရအောင်ဖះစာဆိုလိုက်တချင်းဆိုလိုက်လုပ်ခဲ့တာခြံဝင်းကိုကြောင့်မှသိကျင်စိတ်ကြောင့်နောက်ကိုပြန်လဲကြည့်မိတယ်ဒါဆိုကောက်ချက်ချလို့ရတာကသူတို့နဲ့စိတ်ချင်းဆက်တယ်မို့ရမှသာလူကိုဒုက္ခပေးနေတာဖြစ်လိမ့်မယ်ဒါကြောင့်တရေကြောက်တဲ့သူတွေမိမိရဲ့ကြောက်စိတ်ကမိမိကိုပြန်လဲပြီးဒုက္ခပေးတဲ့ကြောင့်အသိပေးလိုပါတယ်ကြောက်တဲ့ရင်လုံးဝမစင်တာနဲ့မတွေ့ပါနဲ့အေးကြုံလာခဲ့ရင်တော့ကျွန်တော်လိုပြေးတာပြေးပါဘာမှတွေးမနေပါနဲ့အခုတော့သတိပေးပြစေအစိုးကိုတော့မင်းရောက်ဝတ်ထားပါအခုတော့အဲ့ဒီအညီကလုံးဝမရှိတော့ဘူးဖြူဟာမှုတစ်ယောက်ကဝယ်ပြီးတော့စစ်မိန်နဲ့နှိမ်ထုတ်ပေးပြီးလို့သိရတယ်အဲ့ဒီအိမ်ဟောင်းကြီးကိုဖြတ်ပြီးတော့လဲအိမ်တကြီးလဲဆောက်ထားတယ်အဲ့ဒီညီမတော့မော်လဲကျွန်တော်နဲ့နောက်ဆုံးတွေ့ပြီးခရေကအစပြောက်သွားခဲ့တာအခုထိဘာတိုင်းမှမကြားတော့ဘူးဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဆန္ဒလေးပြီးဆုံးပါပြီနောက်ထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာတော်မူကြပါစေခင်ဗျာ